မှမရှိဘူးလေ။ခုဒီနေ့ရောက်တော့ကျမမဲပေးချင်တာပေါ့နော်။ခုလည်းကျွန်တော်တို့တည်းအလုံးပါတယ်ကျမတက်ဖို့မပါဘူး။မပါတဲ့အခါကျတော့ကျမစဉ်းစားလို့မဟုတ်ဆိုလို့ကျမစိတ်မကောင်းဘူးလေ။ဒါတော့စုတမဲရောက်တော့မှဆုံးလို့။ဟုတ်ကဲ့။အဲ့ဒါကြောင့်မလို့။ဟုတ်ကဲ့။အဲ့ဒါကြောင့်ခုထဲလို့ရမယ်ဆိုတော့ကျမထည့်ချင်တော့ပေါ့။ဟုတ်ကဲ့ဟုတ်ကဲ့။နော်။ဟိုကတော့ဘာလို့မပါတာလဲဆိုတော့ညောညောချုံချမ်းကြည့်သေးလား။တော့မေးတော့မေးကြည့်ဒါပေမဲ့လို့လေသူကလည်းဘာမှတော့ပြန်မပြောပါဘူး။အဲဒါကြောင့်မို့ကျမကလည်းမပြောတတ်ဘူးဘာလို့မပါလဲဆိုတော့။ဟုတ်ကဲ့။ကျေးဇူးပါဘူး။ခုမှယူမေးရိုးဝဲမှာမဲချက်ခဲ့ရတယ်။ဟုတ်ကဲ့။သူတို့ထုတ်ပေးထားတဲ့လက်ဝီစီမပုံတင်။ဟုတ်ကဲ့။ဟုတ်တယ်မလား။ဟုတ်ကဲ့။တကောင်စင်းပါလေပဲရှိပါတယ်သူတို့ကနေတရားဝင်တယ်ဆိုပြီးတော့ထည့်ခိုင်းတယ်အခုကြတော့ဒီ3ယောက်ပဲတရားဝင်ပါလာတယ်ဟုတ်ကဲ့တယောက်ကြံနေတယ်ယာယီမှုကိုမေးတော့လည်းပဲဘာမှပြန်မဖြေနိုင်ကော်မရှင်ရုံးကိုသွားတော့ထည့်လို့မရတော့ဘူးနောက်ကျသွားပြီလို့ပြောတယ်နောက်ဘာပြုလို့ဒီတယောက်ကြံခဲ့တာလဲလို့မေးတဲ့အခါကျတော့ယာယီမှုနဲ့ဆယ်အိမ်မှုတွေရဲ့ပိုးရောကြောင့်လို့ကြံခဲ့တာပါကော်မရှင်ရုံးမှာအဲ့ဒီမဲကော်မရှင်ရုံးကိုတွားပြီးတဲ့ခါကျတော့မဲထဲတဲ့နေ့ကျတော့မဲယုံမှုကိုပြောပြလို့ရှိရင်ဟုတ်တယ်မလားဟုတ်ကဲ့သူ့ရဲ့ဆုံးဖြတ်ချက်အနေနဲ့ထဲလို့ရခြင်းရမယ်မရရင်မရဘူးအဲ့ဒါပါပဲတဲ့နော်သူတို့ကတော့အလုံးဝပိတ်သွားပါပြီအဖေကပြောရလဲခင်ဗျာကော်မရှင်ရုံးကပါဒီကတို့ရုံးကလေဒီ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 ရာရကရုံးရာရကရုံး300ကျော်တယ်အဲ300ကျော်ဗျာရန်ကုန်နာမည်တော့မသိဘူးဘောတော်မြို့နယ်ကပါမြို့နယ်ဟဲ့မြို့နယ်ပေါ့ဟုတ်ကဲ့ကျေးဇူးပါပဲဟုတ်ကဲ့